General Donald Trump lette pige de 16 la law ga chong twet phyet tan kha ya da re ko pi song daw bu sa ne zin pinya ga jaw lwa nai me lo writer Steven Spielberg ha yauk shin min mi mel stui ne min da tom hanks lo ne du pyin tit ma yauk shin zaka atit ko mait sat yin jaw ja ga ba de 1982 khu ne ga phyet bwa ga de vienna sipwae ne patat de aso ya hlet wet che ko phot thau yee ta bu song phyet kha de Washington Post တင်စာရဲ့ပထမဆုံးအမျိုးသမီးပိုင်ရှင် Catherine Graham ဖြင့် Mimi Mills တို့တည်ဆောင်ရိုက်ကူးထားတဲ့ဒီစကားဟာပြည်သစ်မှာ Pentagon Papers လို့လူသိများပြီးကျန်တဲ့နိုင်ငံတွေမှာတော့ The Post လို့သိကြပါရယ်1980ပြည့်နှစ်ဝန်းကျင်ကစာနယ်ဇင်းလွတ်လပ်ခွင့်အတွက်တိုက်ပွဲဝင်ခဲ့ရတာတွေနဲ့ပတ်သက်ပြီးဒေါ်နယ်ထရန့်ကိုနာမည်တက်ပြီးမပြောခဲ့ပေမဲ့လက်ရှိဒေါ်နယ်ထရန့်ခင်းတဲ့နှိုင်းရှင်ပြီး Spielberg ကပြောလိုက်ပါရယ် The craft and the artof news printing ဒီရွှေရှင်စကားမှာတိတ်ကျဉ်နေစရာကောင်းတဲ့ချက်ကတော့သတင်းပုံနှိပ်ခြင်းရဲ့အသက်ပညာနဲ့ရတကူပြနိုင်ခဲ့တာဖြစ်ပါတယ်သတင်းတင်ဆက်ခြင်းကလည်းဒီအတိုင်းထက်တူပါပဲအဲ့ချိန်တုန်းကနံပါတ်တွေကိုလှည့်ပြီးခေါ်ရတဲ့တယ်လီဖုန်းနဲ့အများသုံးဖုန်းမှာဖုန်းခေါ်ဖို့အဲ့ထဲမှာအကျွေးရီလုံလုံလောက်လောက်ရှိဖို့နဲ့ကိုလိုချင်တဲ့သတင်းတွေကိုမေးဖို့အိမ်နိုင်ရာရောက်တကားခောက်ပြီးတွတ်တွေးဖို့လိုတာကလွဲလို့ပေါ့အားလုံးသိတဲ့အတိုင်းပဲဒီနေ့မှာတော့အဲ့လောက်မရှုပ်ထွေးတော့သလိုခြေတူအောင်လည်းမသွားရတော့ဘူးဘာလို့လဲဆိုတော့အပြိုင်ဆိုင်ဖြစ်လာပြီးသတင်းတွေကိုဖြန့်ချီဖို့သတင်းအရင်းမြစ်တွေလည်းအများကြီးရှိလာပါတယ်ပြိုင်ဆိုင်တွေအများကြီးဖြစ်လာတယ်ဒီလိုအခြေအနေတွေဖြစ်လာတာကြောင့်ဒီကနေ့ခေတ်မီဒီယာလုပ်ငန်းမှာအောင်မြင်မှုအရန်ခက်ခဲလာတယ်ဒါပေမဲ့အရင်ခေတ်နဲ့ဒီကနေ့ခေတ်နှစ်ခေတ်လုံးမှာထပ်တူကြပြီးကျွန်တော်ကိုစိတ်ဝင်စားဖြစ်စေတာကတော့သတင်းမီဒီယာတွေမှာသမရနှစ်ဦးစစ်ကြေညာနေရာတွေကိုဖော်ပြတဲ့သတင်းဖြစ်ပါတယ် American သမရအဖြစ် Hillary Clinton မဟုတ်ဘဲ Donald Trump ရွေးချယ်တင်မြှောက်ခံရတဲ့အခါမှာဇလန်လေးရုတ်တရက်ပြောင်းလဲသွားတယ်လို့ Mill Street ကရှင်းပြပါဗျ This comes at a particularly interesting moment this film when ရှင်ကအရေးစိတ်ဝင်စားဖို့ကောင်းတဲ့အချိန်မှာဖြစ်လာတာပါဖလို့သူ Amy Pascal ကဇလန်ကိုပထမဆုံးအချိန်ပြန်ပြင်ဆင်ဖို့လုပ်ပြီးသူမဒီဇလန်ကိုရွေးကောက်ပွဲမတိုင်ခင်မှာဝယ်ခဲ့တာပါအဲ့တော့ကသူဟာ American ပြည်ထောင်စုရဲ့ပထမဆုံးအမျိုးသမီးသမ္မတအဖြစ်Hillary Clinton တင်မြှောက်ခံရမယ်လို့အပြေးဝယုံကြည်မျှော်လင့်နေတာဖြစ်ပါတယ်။ခေါင်းဆောင်မှုကိုပြသတဲ့ပုံစံမျိုးကိုအခြေခံထားတဲ့မူလဇာတ်လမ်းကိုပြန်ကြည့်ရင်ဒါကအရန်ကိုဝမ်းနေဝမ်းသာတယ်လို့မျိုးဖြစ်မိတယ်။ကျမတို့ရဲ့လိုအပ်ချက်တွေရုတ်တရက်ပြောင်းလဲသွားလို့မတူညီတဲ့ဇာတ်လမ်းကိုရိုက်ကူးခဲ့တာပါ။ကိုယုံကြည်မှုအားနည်းနေတာကနေဆုံးဖြတ်ချက်ကြီးတစ်ခုကိုချလိုက်နိုင်ပြီး Washington Post သတင်းစာကိုနိုင်ငံတကာသတင်းမီဒီယာအဖြစ်ရောက်ရှိစေခဲ့တဲ့ဂရီဟမ်ရဲ့ဘွားခီးနဲ့ပတ်သက်ပြီးတော့လေအော်စကာဆုရှင်မင်းသမီးကပြောကြားသွားခဲ့ပါတယ်။မစ္စတရီကတောင်ဟန့်ကိုပြီးခဲ့တဲ့ညကပြင်သစ်တယ်လီဗီရှင်တစ်ခုမှာပထမဆုံးအကြိမ်နှမ်းရှုပ်ခဲ့တယ်လို့ကြေညာရင်းဒီပွဲကိုအဆုံးသတ်ခဲ့ပါတယ်။ For the first time last night on French television I just wanted to You'll see it on Monday. Set your VCRs, make sure you download it. It's going to be extraordinary. Pentagon Papers ရုပ်ရှင်ကားကို2018 January 24ရက်နေ့မှာပြည်သစ်နိုင်ငံမှာထွက်ရှိမှာဖြစ်ပါတယ်။ Thank you and for your wait.